ကျောင်းမြတ်ပြပွဲမှာအခွန်100ခန်းတုန်းကနေ300ခန်းတုန်းတိုးမြင့်ကောက်ခံတာကိုရှော့ချပေးဖို့ကျောင်းမြတ်အသင်းဥက္ကဋ္ဌဦးတေစာကပြောကြားလိုက်ပါတယ်။ဒီသတင်းကိုတော့ဦးကျော်စရာဝင်းကပေးပို့ထားတာပါ။ကျောင်းမြတ်ပြပွဲကျင်းပရေးကော်မတီကိုကျောင်းမြတ်လုပ်ငန်းရှင်တွေကထည့်ဝင်နေရတဲ့100ခန်းတုန်းကနေအခွန်300ခန်းတုန်းတိုးမြင့်ကောက်ခံမှုစီစဉ်နေတာကိုလုံးဝမပေးသွင်းရည်ဆောင်ရွက်သွားမယ်လို့ဦးတေစာကပြောကြားလိုက်တာပါ။ကျွန်တော်တို့လုံးဝမပေးအောင်ဆိုတော့ကျွန်တော်တို့ပြည့်ပြည့်ရှော့မှုပေါ့လေကျွန်တော် point 5 ဒီကျွန်တော်တို့ဒါတရားဝင်ဝင်ကြီးအစုအမတင်ပြခဲ့ပါတယ်အဲ့မှာကျွန်တော်တင်ကြတာတော့ဒါ region နဲ့ကလေးတွေ another 1% ဒီနောက်ပြီးတော့ကျွန်တော်တို့ environment ပေါ့လေဒီပတ်ဝန်းကျင်တွေအတွက် another 100ခန်းလို့ကျွန်တော်တို့ထပ်ကောက်မယ်ဆိုတော့ကျွန်တော်တို့ဒါသူတို့စီဝေးလုံးရတယ်ဆိုတော့ကျွန်တော်သိရတဲ့အတွက်ဒီလိုခွင့်ဒီပွဲမျိုးမှာခွင့်ရဒီခွင့်ရယူပြီးတော့ကျွန်တော်ရှင်းတင်ပြတာဖြစ်ပါတယ်ဒါကျွန်တော်တို့ကတော့အဲ့ဒီနေ့မှာပဲကျွန်တော်တင်ပြခဲ့တာတော့ point 5 ठी ပြန်ချဖို့ကျွန်တော်တို့ဖြည့်ချင်းချပြီးတော့ကျွန်တော်တို့ခုအရင်းသားရေဝင်ဝင်ရရနေပြီးတော့ဒါသိမဖြစ်ဘူးကျွန်တော်ဒီအဲ့လိုကျွန်တော်စူးစမ်းတာပါဒါတော့လုံးဝမပြရဖို့စူးစမ်းတာကိုယ့်ရဲ့ခိုးပေါ့ပေါ့နော်ကိုယ့်ရဲ့ပန်းနိုင်ပေါ့ဒါတော့ဖြည့်ချင်းကိုစတင်ဝင်စမ်းနေတင်ပါပါအားလုံးကိုဒီလိုလုပ်ပါပါလက်ရှိအချိန်မှာကြောင်မြပြပွဲကျင်းပရေးကော်မတီဟာလုပ်ငန်းရှင်တွေစီကနေတစ်နှစ်ဒေါ်လာ24သန်းလောက်ငွေကောက်ခံရရှိနေတာပါပြီးခဲ့တဲ့နှစ်ကုန်ပိုင်းကလည်းကြောင်မြလုပ်ငန်းရှင်တွေကိုမကောင်ဖားကန်လမ်းပြင်ဖို့ဆိုပြီးအာနာပိုင်တွေကလောက်ကွက်တကွက်ကြက်သိန်း100ထည့်ဝင်ဖို့တတ်မှတ်ခဲ့ပါတယ်။တတ်မှတ်နှုန်းထားရဲ့၃ပုံတစ်ပုံကို2014ခုနှစ်ဇန်နဝါရီ15ရက်နေ့နောက်ဆုံးပေးသွင်းဖို့ကိုလည်းကြေညာချက်ထုတ်ပြန်ထားတဲ့အပေါ်လုပ်ငန်းရှင်တွေကြားမှာဝေဖန်မှုတွေရှိနေခဲ့ပါတယ်။ကျွန်တော်ကျော်စံဝင်းပါခင်ဗျာ။